ဒီနေ့ကအမျိုးသမီးတွေအတွက်အရေးကြီးတဲ့ topic တွေဆွေးနွေးချင်ပါတယ်။ပြီးခဲ့တဲ့ရက်ကမှ International Women Day ပြီးသွားတယ်။ဖြိုး Facebook ပေါ်မှာဒီ post တစ်ခုတင်နေပေါ့နော်။ comment ထဲမှာပေါ့နော်။ဖြိုးဖတ်ကြည့်လိုက်တဲ့ချိန်မှာကဘာပေါ်မှာရှိသမျှအမျိုးသမီးတယောက်မချန်တရားရခိုင်နှုန်းအားလုံးနီးပါးတိမ်ငယ်စိတ်တွေခံစားမှုတွေဖြိုးယုံမှာဖြိုးနဲ့တူတူအလုပ်လုပ်နေတဲ့သူတွေအများကြီးရှိရဲ့အဲ့ထက်မှမှဖြိုးကအမျိုးသမီးတွေကိုဦးစားပေးပြီးခန့်တဲ့လုပ်ငန်းရှင်တွေမှာပါတယ်ပေါ့နော်။အဲ့တော့သူတို့နဲ့စကားပြောကြည့်တဲ့ချိန်မှာဆိုရင်လေသူတို့ရင်ဖွင့်တဲ့အရာဆိုဖြိုးရဲ့ရင်ဘတ်တဲ့ကိုဟတ်တိစေရပေါ့နော်။အဲ့ဒီတိမ်ငယ်စိတ်တွေကို public မှာလုံးဝရင်ဖွင့်မယ်။ပြီးရင်အဲ့တိမ်ငယ်စိတ်နဲ့တူတူတခြားအမျိုးသမီးများစုမှာဖြစ်တဲ့ပြဿနာ၅ခုကိုဖြိုးကဒီကနေပြီးတော့မှဆွေးနွေးခြင်းနဲ့ပြီးရင်ဖြိုးကပြဿနာကိုမီးမောင်းထိုးပြသလိုမျိုး solution ကိုလည်းဆွေးနွေးခြင်းပါတယ်။ဖြိုးအရင်ဆုံးမိန်းကလေးနဲ့စခြင်းနဲ့နံပါတ်၁မိန်းကကယောက်ျားလေးနဲ့မိန်းကလေးနဲ့ဓာတ်တူအခွင့်အရေးရတယ်လို့မြင်ပါသလား။မြင်နေဆိုရင်လည်းမြင်နေဆိုပြီး comment ထဲမှာရေးခဲ့ပေးပါမမြင်ဘူးဆိုရင်လည်းမမြင်ဘူးလို့ comment ထဲမှာရေးခဲ့ပေးပါ okay ဖြိုးကိုတိုင်က International Women Day ဆိုရင်လည်း celebrate လုပ်တယ်ဘာကြောင့်မလို့ယောက်ျားလေးကိုじゃ celebrate မလုပ်ကြရလဲယောက်ျားလေးတွေရဲ့ဘဝရောမခဲရင်ဘူးလားဖြိုးတို့အားလုံးက logically စဉ်းစားကြည့်မယ်ဆိုရင်လူဖြစ်လာတာကအားလုံးအတွက်ဒုက္ခပဲဒါဗုဒ္ဓမြတ်စွာဘုရားကလည်းဟောကြားပြီးသားပြီးရင်ကျွန်တော်တို့အမျိုးသားတွေမှာလည်းတို့အခက်ခဲနဲ့တို့ရှိတယ်တို့ပေမဲ့လည်းအမျိုးသမီးတွေကရှေးခေတ်အဆက်ဆက်ကမိမဆိုတာက second class ပေါ့နော်ဒုတိယလူတန်းစားခွဲခြားဆက်ဆံခံရတဲ့အဖွဲ့ထဲမှာပါတယ်ကမ္ဘာလူဦးရေ population ရဲ့52ရာခိုင်နှုန်းသောအမျိုးသမီးတိုင်းကအဲ့ဒီခွဲခြားဆက်ဆံခြင်းပြဿနာကိုကြုံတွေ့ရတာဖြစ်တဲ့အတွက်အမျိုးသမီးရဲ့အတွက်နေဒူးနေမြတ်တွေထားပြီးတော့မှကိုယ့်ရဲ့တန်ဖိုးကိုမှတ်မိစေအောင် reminder လုပ်တယ်ပြီးရင်အဲ့ဒီ International Women Day ရဲ့အဓိကရည်ရွယ်ချက်ကယောက်ျားနဲ့မိန်းမတန်းတူခွင့်ရရှိဖို့ပါ feminism ဆိုတာကယောက်ျားတွေကိုမုန်းဖို့ပြောတာမဟုတ်ဘူး we don't hate man i don't hate man ယောက်ျားမုန်းတည်းမဟုတ်ဖြိုးတို့ယောက်ျားတွေချစ်တယ်ဖြိုးဆိုရင်နော်တကယ်ဖြိုးနဲ့တူတူယောက်ျားတွေချစ်တဲ့အထက်မှာပါလာယောက်ချစ်သူတိုင်းလည်းရဲနေချစ်တာထားခဲ့တော့ကပြောတာပေါ့နော်ယောက်ျားယူမယ်ဆိုလည်းချစ်ချင်တာသိလားကိုယ့်ရဲ့အကိုတွေအဖေတွေတူလေးတွေပေါ့နော်မောင်နှမဝင်းခွဲတွေထဲမှာဆိုလည်းယောက်ျားလေးတွေအကုန်လုံးပဲပြောချင်တာကဖြိုးတို့ယောက်ျားလေးကိုတန်ဖိုးထားတယ်ချစ်ပါတယ်တစ်ချိန်တည်းမှာပဲမိန်းကလေးတွေကိုအဲဒန်းတို့ခွေရရှိချင်တာကအဲ့နှစ်ခုကတူတူရှိပါတယ်ပေါ့နော်နောက်ထပ်တစ်ခုမေးချင်တာကဘယ်လိုမျိုးယောက်ျားမိန်းမဒန်းတို့ခွေမရတဲ့အတွေ့အကြုံတွေကိုကြုံဘူးလဲဆိုတာကိုဒုတိယအနေနဲ့ comment ထဲမှာဆွေးနွေးပေးပါ okay နောက်ထပ်မေးခွန်းတစ်ခုကကိုကမိန်းကလေးဖြစ်လို့ဖုံးနှိမ့်တယ်လို့လက်ခံပါသလားနောက်တစ်ခုကနောင်ဘွားမှာယောက်ျားလေးဖြစ်ချင်တဲ့သူတွေပါလားကိုကိုရိုက်ကလေးမွေးရင်ရောယောက်ျားလေးမိန်းကလေးဘယ်ရောက်မွေးချင်လဲဆိုတာကိုအကုန်လုံးကိုဖြို့ comment ထဲမှာမှန်ကပ်ပေးပါတချို့လူကပေါ့နော်ယောက်ျားမိန်းမဒန်းတူခွေရချင်တယ်အဲ့ဒါပစက်ကြီးကပဲပြောတာသိလားနောက်ကွယ်မှာကြတော့ဟာကိုကလေးမွေးယောက်ျားလေးပဲမွေးချင်တယ်ဆိုတော့မိန်းမတွေဖြိုးပဝင်းချင်မှတောင်မှအများကြီးရှိရပေါ့နော်ဖြိုးဆိုရင်တော့မိန်းကလေးကိုပို့တောင်မှလိုချင်တယ်ကိုတုံးကငယ်တုံးကနားမလဲလို့ပေါ့နော်တငယ်ခဲ့တဲ့အရာတွေအများကြီးရှိတယ်ကိုသမီးကလေးကြိုင်မွေးတဲ့ဥဝဲဆိုရင်မိန်းကလေးဖြစ်ရတာကိုလုံးဝဂုံယူအောင်ကိုကသင်ပေးချင်တာပေါ့နော်ပြီးရင်သူ့ကိုသင်ပေးပြီးတော့မှသူနဲ့ပေါင်းတဲ့ငယ်ချင်းတွေကိုလည်းမိန်းမဖြစ်ရတာကိုဂုံယူအောင်လို့ကိုကကူးဆက်စေချင်တယ်ဒါကြောင့်မလို့ဖြိုးဒီနေ့မှာအမျိုးသမီးများစုဖြစ်တဲ့စိတ်မလုံးချုံနဲ့ပြဿနာတွေရဲ့နံပါတ်1ကိုဆွေးနွေးချင်တာက self doubt ပေါ့နော်ကိုကိုကိုတန်တရာများတာမယုံမကြည်ဖြစ်တာယောက်ျားလေးရောမိန်းကလေးရောဖြစ်တယ်ဆိုပေမဲ့အမျိုးသမီးတွေကြတော့နံပါတ်1အလုတ်ထဲမှာဆိုရင်ပို့ပြီးတော့ဖြစ်တယ်ဘာလို့လဲဆိုတော့လေးလာတွေးရှိချက်တွေရကျွန်တော်တို့အမျိုးသမီးတွေကအလုတ်တစ်ခုကိုသွားလျှောက်တော့မယ်ဆိုရင်ယောက်ျားလေးရဲ့သူ့ရဲ့ scale က60ရာခိုင်နှုန်းလောက် ready ဖြစ်ပြီဆိုရင်သွားပြီးလျှောက်ပြီးမိန်းမတွေဆိုရင်သူတို့ scale ကအလုံဆုံးပေါ့နော်60ရာခိုင်နှုန်း ready ဖြစ်မှာပဲလျှောက်တယ်ဆိုပြီးတော့မှလေးလာတွေးရှိချက်တွေရှိတယ်အဲ့ဒါဘာကိုပြောချင်တာလဲဆိုအမျိုးသမီးတွေကအရန် self doubt ကိုကိုကိုတန်တရာစိတ်တွေများတယ်ပေါ့နော်ဒါကြောင့်မလို့ the higher you go the fewer women there are အပေါ်ရောက်တော့လေမိန်းမတွေမရှိတော့အောက်ချေမှာပဲမိန်းမတွေကများနေတာသိရမလားမန်နေဂျာလည်းပဲဆိုမိန်းမနေနေပဲရှိတော့တယ် CEO ဆိုရင်ဘာမိန်းမမှတိတ်မချန်တော့ဘူးအဲ့ဒါဘာကြောင့်မို့လဲဆိုတော့အရေးချင်းနဲ့ကွာလို့မဟုတ်ပါဘူးအားလုံးပဲပြန်သုံးသက်ကြည့်ပါမိန်းမတွေကယောက်ျားတွေလောက်မတော်ဘူးလို့ထင်လားမလေးပြောရတော့အဲ့ဒါလေးကိုနည်းနည်းလေးရည်ချင်တယ်ကြည့်ခင်ရဲ့ညံရည်နဲတယ်လို့ထင်လားပြီးရင်လောက်ကင်နိုင်စွမ်းနဲတယ်လို့ထင်လားပြန်သုံးတက်ကြည့်လိုက်ပါတကယ်ကြအဲ့ဒီ ability တွေကတူတူပဲပြောချင်တာကကိုကိုကိုအလုပ်ထဲမှာ self doubt တွေမများနဲ့လှုပ်ရှားရှိရလှုပ်ပလိုက်ကမ္ဘာပေါ်မှာ Fortune 500ဆိုတဲ့ဖြိုးတို့သုံးနေတဲ့မြပစ္စည်းအကုန်လုံးကိုရောင်းနေတဲ့ company တွေတဲက
53ယောက်ပဲအမျိုးသမီးခေါင်းဆောင်ရှိခဲ့ဘူးလား Oh my god အဲ့ဒါကိုကြည့်ရဆိုရင်ဖြိုးကလေငါစ조사ရအောင်မယ်ငါ조사ရအောင်မယ်ဆိုရယ်စိတ်တွေဖြစ်တာဘာကြောင့်မို့လဲဆိုတော့ဖြိုးတို့အမျိုးသမီးတွေအပေါ်ရောက်ဖို့အရေးကြီးတယ်အလုပ်ထဲမှာအမျိုးသမီးတွေက self down နဲ့ပတ်သက်လာရင်နံပါတ်1ကိုကိုကိုယုံကြည်မှုအားနည်းတယ်ဒီလုပ်လည်းမလျှောက်ရဲဟိုလုပ်လည်းမလျှောက်ရဲပြီးလုပ်ငန်းခွင်ထဲမှာနေရာတစ်ခုရောက်တည်တိုင်အောင်လို့ယာထူးတက်ဖို့ရှာအတွက်ကိုကိုကိုယုံကြည်မှုအားနည်းတယ်ဒုတိယ self talk ကဘယ်မှာရှိလဲဆိုတော့ relationship okay အထူးသဖြင့်ရည်စားစားထားကစားဆိုရင်လေသူကိုမခေါ်တော့ဆိုငါဘာမှမမိလဲငါဘာလို့တာမားလို့လဲသိရမလားကိုပေါ့ကိုဘလောက်ပဲစ조사ပြီးသူတို့ကိုကောင်းအောင်ဆက်ဆံပါစေကို့အမအို့ပဲအမြဲတမ်းတန်တရာဖြစ်တာပေါ့နော်နောက်တစ်ခုက decision making ချပြီဆိုရင် risk မယူရဲဘူးသိလားမစွန့်စားရဲဘူးတခုခုဆိုရင်ကိုကိုမယုံတာပေါ့လေမယုံတော့ခါကြတော့အဲ့ဒီ၃နေရာမှာအဲ့ self talk ကိုတွေးရတယ်သိလားဖြိုးကိုတိုင်ဆိုရင်လည်းအခုတာပေါ့နော် chance မြန်မာဖြိုးလုတ်တယ်ရွှေနှုတ်ကိုလုတ်တယ် mangoda ဆိုပြီးတော့မှဖြိုးကစီဝါရေးလုတ်တယ်နော် chance မြန်မာ online education company ကိုစကားစတုံးကအရန်ကြောက်တာမလို့ရဲဘူးတိလားအဲ့တုန်းကဖြိုးရဲ့ဟိုပါဘောနော်တငယ်ချင်းတယောက်ပဲအဲသူ့ကိုခေါ်ပြီးတော့မှပတ်တနာလောက်ခိုင်းတာဘာချမ်းမို့လဲဆိုတော့ဖြိုးကြောက်လို့ခုအားလုံးပြောနေတဲ့ self talk ဘောနော်ကို့မှလည်းဖြစ်ခဲ့ဘူးတဲ့တကယ်တမ်းကျတော့ဖြိုးရဲ့လုံနိုင်စွမ်းအား調査アサイトမှုနဲ့တငယ်ချင်းရဲ့調査アサイトမှုလုံနိုင်စွမ်းကိုရှင်းလိုက်မယ်ဆိုရင်ကိုကနိုင်ဆို तू आ စစ်ဆောက်ပဲရှိရအဲ့မှာကိုကိုတတိထားမိတော့တယ်ဩငါတော်လာပါပြီသူများတွေအားကြလာပါပြီဆိုတော့မိမတောင်မှတတော်လေးအဲ့ဒီစိတ်တွေများတာပဲဆိုပြီးတော့မှလွန်ခဲ့တဲ့6နှစ်လောက်ကကိုကိုတတိထားမိရဲ့တိလားအဲ့တော့လူတိုင်းလူတိုင်းကြုံပူးတဲ့ issue ဖြစ်တဲ့အတွက်ပေါ့နော်ဘလိုမျိုးရေဆိုင်ရေရှင်းရမလဲဆိုတာဆက်ပြီးဆွေးနွေးကြမယ်ဒုတိယ issue ကဘာလဲဆိုတော့ invest in the relationship too much relationship နဲ့ပတ်သက်လာရင်အသက်ကုန်အချိန်ရောလူရောငွေရောအရန်နေပေးဆက်ချင်တာအဲ့လိုမျိုးပေးဆက်ပြီးတော့မှဆန်းဆန်းတင့်နေဖြစ်နေတာဘယ်နေရာမှာတိတာလဲဆိုတော့ရုပ်ရှင်ပဲဖြစ်ဖြစ် social media ပေါ်မှာပဲဖြစ်ဖြစ်ပေါက်နေတဲ့ topic တွေဆိုတာကလူတွေတကယ်ခံစားနေလို့လေအဲ့ဒီဖောက်ပြန်တဲ့ရုပ်ရှင်တွေယောက်ျားတွေကိုအမ်းတဲ့ရုပ်ရှင်တွေ sugar mommy လုပ်တဲ့ရုပ်ရှင်တွေအရန်နေပေါက်တယ် social media ပေါ်မှာဖြိုးရဲ့ TikTok ပေါ်မှာဆိုရင်လေ relationship နဲ့ပတ်သက်ပြီးဆိုရင်အသက်ကုန်လူကြီးများပြီးပြီးတော့ comment တွေမှာဆိုရင်လေတပုလဲနေအောင်ပဲ comment တွေမှန့်ကြတာတခြားသူဘသူ relationship ပဲပြောပြောအရန်နေပေါက်တာအဲ့ပြဿနာဘယ်ကနေစလဲဆိုတော့နံပါတ်1က brain wash လုပ်ခံရတယ်ရုပ်ရှင်တွေကနေပြီးတော့မှဂျင်းထဲတာရုပ်ရှင်နိုင်ရုပ်ရှင်နိုင်ကစင်ဒရဲလာနဲ့ကြီးပြင်းလာပြီးတော့မှအခုနောက်ဆုံးအိမ်တော်ဆိုတဲ့စကားနဲ့ပဲဇလန်းနိုင်ကဒီအချစ်ဇလန်းတွေကြီးပဲလူတွေကနော်စာအုပ်တာတစ်နှစ်ကိုတအုပ်ပြီးအောင်မဖတ်ကြတာချစ်ဇလန်းဆိုရင်တစ်နှစ်တစ်ပုတ်လောက်တော့ကြီးကြတယ်အဲ့တော့အဲ့ချစ်ဇလန်းတွေကြီးပါများတဲ့ခါကြတော့လူရဲ့စိတ်ထဲမှာကငါမှလည်းချစ်ဇလန်းရှိရမယ်ကြီးစားမရှိရမယ်ဘဝရဲ့လက်တစ်ချောင်းမရှိတော့တို့လိုမျိုးပြီးနှလုံးကတစ်ချမ်းပဲ့နေတို့လိုမျိုးခံစားရအောင်လူတွေကလှုပ်ထားတာအရေးမကြီးဘူးလားဆိုတော့ကြီးတယ်ဒါပေမဲ့လိုအပ်တာထက်အုံနောက်ထဲကိုပေါ့နော် romantic နဲ့ပတ်သက်တဲ့ information တွေအများကြီးထည့်ထားလို့လူတွေကဒါတွေပဲတွေးနေဒီ issue อ่ะပေါ့နော်အဲ့ကနေလာတယ်ဒုတိယဘယ်ကနေလာလဲဆိုတော့မိခင်တဘာဝကြီးကလည်းဖြိုးတော့ဘာမှမပါဘူးအမျိုးသမီးတွေက mother nature ရှိတာဖြစ်တဲ့အတွက်တခုခုဆိုရင်ကိုကအမေစိတ်တဲ့နဲ့ပဲကြိလိုက်တယ်ရီစာထားပါတယ်ဆိုမှအမေသွားလုံနေဟုတ်တယ်နော်ဖြိုးပါဝင်ပါပဲငယ်တုန်းကပြောတာပါခုတော့ no ပါပစ်ဆက်သူတို့နှလုံးသားသိရမလားခြေဆုံးကောင်းဆုံးဂယူးတွေစိုက်တယ်သူစိုးပြီဆိုရယ်အစိုးခံတယ်တဘာဝကိုဖြိုးတို့မိန်းမတွေရဲ့စိတ်แท้ကို biology မှာထည့်ပေးလိုက်တယ်တာသမီရှိခဲ့တဲ့အခါကျရင်ပစ်ဆက်တဲ့အချင်းနဲ့နှလုံးသားနဲ့ထည့်ပေးလိုက်တာဖြစ်တဲ့အတွက်ဒီနှလုံးသားကြီးကိုရင်ဝယ်ပိုက်ပြီးတော့မှရီစာထားရင်အဲ့ဒီမာသားနေချပေါ်လာတော့တခုခုဆိုရင်တအားတွေ invest လုပ်တယ်ဟုတ်တယ်နော်ကိုကအရန်နဲ့ view site နေရသူတို့ပြန် view မဆိုင်ဘူးဆိုရင်ငရဲတွေကြာပြီးတော့မှဘဝတစ်ခုဖြစ်သွားတယ်နောက်ဆုံးတစ်ခုကတော့ we want to put so much effort ဒီ relationship ကိုအဆင်ပြေအောင်လို့တစ်ချိန်လုံးတွေးနေရပြီးတစ်ချိန်လုံးပေးဆက်တယ်အဲ့တော့ဒီလူကြီးကအရေးကြီးတယ်ဆိုပြီးတော့မှအရန်နဲ့အုံနောက်ထဲမှာ biochemistry တွေပြောင်းပြီးတော့မှပုံကြီးချဲ့ပြီးတွေးတော့သူတို့စီက expectation တွေကလည်းများလာပြီအဲ့ပြဿနာအမျိုးသမီးအများစုမှာဖြစ်တယ်ပေါ့နော်အဲ့လေကျွန်တော်တို့အမျိုးသမီးတွေခွဲခွဲပြပြမသိပဲနဲ့တနေ့တနေ့ဒီရုပ်ရှင်စကားထဲမှာဖြစ်နေတဲ့ချစ်တာတွေမုန်းတာတွေနော်ရီးစားထားတာတွေအိမ်အောင်ဖြူတာတွေဒါတွေပဲကြည့်ပြီးတော့မှတောကပင်လေဝေနေကြတာဒီနေရာမှာပြောချင်တာကရုပ်ရှင်ကြည့်တာလျှော့တိလားအထူးသဖြင့်အချစ်ကားတွေကြည့်တာလျှော့ဘာလို့အချစ်ကားတွေကကိုယ့်ဘဝရဲ့ relationship နဲ့ပတ်သက်တဲ့အခါမှာ reality နဲ့ဝေးစေပြီးတော့မှအများဆုံးအများကြီးပဲဖျက်ဆီးစေတယ်ပြီးရင်အဲ့အချစ်ကားတွေကြည့်ပါများရဲ့ဆိုရင်ဘဝကြီးတစ်ခုလုံးကအချစ်နဲ့ပဲအရှိစရာမလို့မျိုးဖြစ်တယ်ဆလို့သမီးတနက်ပဲစားမယ်ရတာရှင်မရဘူးတိလားတကယ်တမ်းကျအချစ်ကအရေးကြီးဆုံးနဲ့မှမပါနေဘူးဟုတ်တယ်နော်ဖျားတရားလေးလောက်ကြတိလားဖြိုးဆိုရင်အမြဲ
တယ်မဲ့ခုတလောတရားနာတယ်ပေါ့နော်လူတယောက်ကိုအရင်နေချစ်တယ်ဆွဲလန်းတယ်ဒီလူကလည်းကိုယ့်အတွက်မကောင်းဘူးဆိုရင်သူ့ကိုအတုပလို့မြင်ကြည့်ဒီလူကြီးကတကယ်လည်းအတုပပဲလေဟုတ်တယ်နော်ကိုယ်လည်းအတုပပဲအဲ့တော့သူ့ကိုရုပ်လေးချုပ်လို့စကားလေးပြောတာကောင်းလို့အပြုံးလေးလာလို့ဆိုပြီးတော့ဆွဲလန်းနေရဆိုရင်သူ့ကိုအတုပယုံကြည်နေနဲ့မြင်အောင်ကြည့်ကြည့်အဲ့ဆိုရင်သူ့ကိုဆွဲလန်းစရာဘာမှမရှိတော့ဘူးโอเคအဲ့ဒါလေးကိုဖြိုးအတွက်အလုပ်ဖြစ်တာလေးပြပြချင်တယ်အဲ့ဆိုရင်အမျိုးသမီးတွေပို့ပြီးတော့စိတ်ချမ်းသာလိမ့်မယ်လို့ပြောရင်းနဲ့နောက်ထပ်အမျိုးသမီးနဲ့ပတ်သက်လာရင်ဖြစ်တဲ့ပြဿနာက we are too much into beauty အလားပါတဲ့ပတ်သက်လာရင်အရင်နေ့ကိုလှချင်စိန်နေဖြစ်ကြတယ်သိလားဖြိုးလဲဖြစ်ဖူးပါတယ်ငယ်စဉ်ဘဝတော့ကလေအသက်14နှစ်15နှစ်အရွယ်ဆိုရင်မလှဘူးလေသိလားရုပ်ဆိုးပန်းဆိုးနဲ့ငယ်တော့အိမ်ကလူတွေကြွတ်ဆုပ်လေလို့ခေါ်တယ်အဲ့လိုမျိုးဆိုတော့အတားတွေလှချင်ခဲ့ဒါပေမဲ့စာအုပ်တွေဖက်အသိပညာဘူးတုဒ္ဒရဲ့လိုက်စားတဲ့အချိန်ကျတော့တအားတွေတိတ်မလှချင်တော့တဝင်းချင်မှမိမရဲ့တအားလှချင်တာချိန်ပြီးတော့မှအဲ့ဒီပြဿနာကနံပါတ်1က cosmetic industry ပေါ့နော်အလားပါရေးရပစ္စည်းတွေကိုရောင်းတဲ့industry ကြောင့်မလို့ဖြစ်ရတာပါအဲ့ဒီ industry ကလည်းတည်တယ်ကပောင်မှာရှိတဲ့လူရဲ့ခုလက်ရှိရှိတာထက်စိတ်မလုံးကြုံအောင်လို့ငါတို့တွေ marketing နဲ့ message တွေပေးပြီးတော့မှပစ္စည်းရောင်းမယ်ဆိုရင်ငါတို့ကတန်းကြွယ်တထိန်ဖြစ်မယ်ဆိုတာသူတို့တွေကသိပြီးသားဒါကြောင့်မလို့ကျမတို့မှာရှိပြီးသားမျက်နှာမှာရှိသမျှအရာတွေအကုန်လုံးကမလုံလောက်ဘူးမလှဘူးစိတ်ကမလုံးကြုံအောင်လုပ်ပြီးတော့မှပစ္စည်းပေါင်း16,000ကိုရောင်းတယ်ဖြိုးတို့အမျိုးသမီးတွေအစတည်းကကိုယ့်ရဲ့ရုံနဲ့ပတ်သက်လာရင်တင်ငယ်တဲ့စိတ်တွေကိုပို့ပြီးတော့မှဇာဘွားဖြစ်စေတယ်ကျွန်တော်တို့မိမတွေမှာတခြားပြဿနာတွေရှိတယ်လူရယ်တို့ဖြစ်လာရင်တခြားဒုက္ခတွေရှိတယ်ဒါပေမဲ့လှချင်တဲ့ဒုက္ခလည်းနဲတာမဟုတ်ဘူးသိလားရုပ်ရည်နဲ့ပတ်သက်ပြီးတော့မှငယ်တုန်းကစိတ်ငယ်တဲ့စိတ်ပေါ့နော်ရှိတဲ့လူတွေ comment ထဲမှာရေးခဲ့ပေးပါဖြိုးဆိုရင်ငယ်တော့မျိုးလုံးမေးလို့မျက်မေးမျက်မေးမျက်မေးဆိုပြီးတော့မှတအားနေစတယ်ပြီးရင်အတမဲတယ်တဲ့အတမဲပေါ့နော်ပြီးရင်ခဏကပြောလို့မျိုးဖြိုးကြွက်ဆုပ်လို့ခေါ်တာ22 23လောက်ထိမျိုးလုံးကိုလေမှန်တယ်မှကြည်တိုင်းကမျက်မေးလို့ပဲတွေးမိတာသိလားပြီးရင်အတကလည်းအမဲတယ်ပေါ့နော်အဲ့လိုတွေးတာကိုကိုစိတ်မလုံးကြုံမှုတွေဖြစ်တာဒါပေမဲ့နိုင်ငံခြားရောက်သွားတဲ့အချိန်မှာနိုင်ငံခြားသားတွေဆိုတာကလေကိုယ့်ရဲ့အသားညိုတာမဲတာကိုသူတို့တွေကရွှေလိုမျိုးကြည့်ကြတာဟာရွှေလိုမျိုးဟာအသားဝင်လာလာကင်နေရသေးလားအရွယ်ပေါင်းစုံလေကိုတွေကိုလာလာပြီးတော့မှဟာ you have very beautiful skin ဆိုပြီးဖြစ်တာအဲ့မှာတိသွားတာကတိမ်ငယ်စိတ်တွေဆိုတာကတကယ်ဖြစ်ပြနေတာထက်ပဝင်းကျင်ကြောင့်မလို့ဖြစ်ရတာရေဆိုတာကိုတိသွားတဲ့အခါမှာအဲ့ဒုက္ခကမလို့ကျွန်တော်သူများတွေဂျင်းထဲတဲ့ဒုက္ခကိုမလို့ကျွန်တော်ဘောနော်ဒါမှတကယ်ဂျင်းစစ် beauty industry ရဲ့ပြဿနာရဲ့အရန်နဲ့လှချင်တဲ့ဒုက္ခဒုတိယဘယ်ကနေလာလဲဆိုအခုပြောတဲ့ပတ်ဝန်းကျင်ပေါ့နော်သူတို့မှ standard တွေရှိတယ်မိမဆိုရင်အသားဖြူရမယ်အရက်ရှည်ရမယ်ဒါပေမဲ့အရန်ကြီးလည်းမရှည်ရဘူးအရန်ကြီးရှည်လောရှည်ယောက်ျားတွေမကြိုက်ဘူးအရန်နဲ့မပူနဲ့ပူရဆိုလဲငပူဂျပူမဆိုပြီးပြောခံရမယ်ဒီပတ်ဝန်းကျင်ရဲ့ message တွေကြောင့်မလို့အရန်နဲ့လှချင်တဲ့ဒုက္ခကအဲ့ကနေဒုတိယအနေနဲ့လာတာပေါ့နော်နောက်ထပ်အရန်နဲ့လှချင်တဲ့ဒုက္ခဘယ်ကနေလာလဲဆိုလူတဘာဝပါပဲ we heavily depends on the perception and visual အမြင်နဲ့အဆုံးဖြတ်တာပေါ့နော်ယောက်ျားတွေကပို့ပြီးတော့မှအလှကြိုက်တယ်လေသိလားသူတို့ကလှလှပပမနေတာယောက်ျားရဲ့သဘာဝရလှတာကိုပဲကြည့်ချင်တာဖြစ်တဲ့တွေ့မိမတွေကလှအောင်နေရမယ်ဆိုတာကျမတို့ရဲ့မွေးရပါတာဝန်ကြီးတော်ယုံတန်ယုံလှယုံမဟုတ်ဘူးနော်တအားတွေလှရမယ်ဒီလိုမျိုးကြွတ်ကြွတ်ရရလေးနေရမယ်လှမယ်ဒီဘက်လှရင်ဒီယောက်ျားရဲ့ကြိုက်တယ်မွေးရပါတော့ကိုက average looking တော့လှပါတယ်ဒါပေမဲ့သူတို့ယောက်ျားတွေကြိုက်တယ်အလှမယ်လို့မျိုးဖင်နေရင်းနေမရှိဘူးဆိုရင်အလိုလိုရင်းနဲ့တင်ငယ်စိတ်တွေဖြစ်တယ်နော်လူတွေအကုန်လုံးကအမြင်နဲ့ပဲကြည့်ကြတာဆိုတော့အခုမှပါလာပြီးသားရင်ဘက်က B size ဆိုလဲ B size ကမရဘူးဟို C C cap D cap တွေဖြစ်ရမယ်ဆိုပြီးတော့မှ silicone တွေထဲကြနှကန်းထူးထူးလေးမဖြစ်နေဘူးဆိုပြီးတော့ဟိုထိုးဒီထိုးနှကန်းကြီးထိုးလိုက်တော့နှကန်းကြီးပဲထွက်နေရောခါကြနှကန်းမလာဘူးဆိုနှကန်းနေသွားပြင်ကြ skin ဆိုလဲ glass skin နဲ့ဒီလောက်မြန်မာရေးတဘာဝရ skin တွေလည်းကောင်းတယ်စပင်တွေလည်းကောင်းတယ်ဂျားတွေက scrub တွေလည်းလိုရတယ်ပေါင်းတွေလည်းတင်ရတယ်ဟာပေါင်းတင်ပြီးသွားပြီဆိုရင်အသားရည်တွေအရန်တွေနုသွားပြီဆိုလဲ SPS တွေဖြတ်လဲရပြန်ရောအဲ့တော့အရန်လှချင်စိန်ဒုက္ခတွေကတဘာဝရအမျိုးသမီးဖြစ်လို့လှရမယ်တောင်ဝင်ကနေလည်းလာပါတယ်ပြန်တွေးကြည့်နော်အဲ့လောက်ကြီးတိလှဖို့လိုသလားယောက်ျားတယောက်ချစ်ဖို့လေကိုယ့်ကိုတစ္ဆာရှိဖို့ရှာအတွက်မော်ဒန်နီဘာလှောင်နေရမယ်ဆိုရင်အဲ့ယောက်ျားမှလည်း issue ရှိရနော်အတိအလားဆိုတာကကျမတို့ရင်ထဲကနေလာတာကိုကိုကိုယုံကြည်မှုရှိတဲ့နေရာကနေလာတာပါဖြိုးဆိုရင်ဒီတက်ပို့ပြီးမလှချင်ဘူးဒါပေမဲ့ဒီတက်ပို့ပြီးတော့မှကိုကိုယုံကြည်မှုရှိချင်တယ်ရင်ဘက်ကစိုက်တော့မပြောင်းချင်ဘူးအုံနောက်စိုက်တော့ပြောင်းချင်တယ်အုံနောက်စိုက်ကအခု C ဖြစ်နေရဆိုရင်ကျမ D တွေ E တွေ F တွေစိုက်ချင်းချင်တယ်ရှင်ဘာလို့လဲဆိုတော့ဒီအုံနောက်ကပဲကိုကိုလိန်လယ်မဲ့သူတွေကိုကိုလာပြီးလှည့်စားမဲ့ယောက်ျားတွေဆိုလဲဒီအုံနောက်ကရင်ဆုံးခံစားတတ်တယ်အဲ့တော့ဒီပြဿနာရှိမယ်နောက်တစ်ပြဿနာ၄ခုမြောက် issue ကိုမပြောခင်မှာဒီမှာအားလုံးကို
ုဖြိုးလို့ chance မြန်မာကနေပြီးတော့မှလှုပ်ထားတဲ့အစီအစဉ်လေးတစ်ခုပြပြချင်တယ်အဲ့ဒါကဘာလဲဆိုတော့ chance မြန်မာမှာကိုယ့်ရဲ့အုံနောက် site ပြောင်းဖို့ရှာအတွက်ဖြိုးရဲ့တင်တန်းတစ်ခုရှိတဲ့အမျိုးသမီးတွေအတွက်တင်တန်းပေါ့နော် Better Life Project နဲ့ Smart Lady တင်တန်းဆိုတာရှိပါတယ်အဲ့တင်တန်းတစ်ခုကိုပေါင်းတက်မဲ့ဆိုရင်ပုံမှန်တင်တန်းချေက 34,900 ဆိုရင်အခု 31,000 နဲ့ဒီလမှာတင်တန်းတစ်ခုလုံးကိုတက်လို့ရမှာဖြစ်ပါတယ်ဒီကနေပြီးတော့မှဖြိုးနဲ့တူတူအုံနောက် site ကြီးကျင်တဲ့သူတွေအတွက်တည်ငောင်းပြောပြချင်ပါတယ်နောက်တစ်ခုဆက်ဆွေးနေမှာနောက်တစ်ခုကကြတော့မိမလို့ဖြစ်လာပြီဆိုရင်အရင်မရဖက်မရရင်အချိန်နဲ့တအားကုန်တယ်ပေါ့နော်ပညာရေးနဲ့ရှင်လိုက်ပြီဆိုရင်အရင်မရဖက်မရတယ်ပတ်ဆက်မရတဲ့အရာတွေအုံနောက်ကိုမချီထွားစေတဲ့အရာတွေအဲ့ဒီနေရာတွေမှာအရန်နဲ့အချိန်ဖြုံးတယ်တိလားအချိန်ဖြုံးရတဲ့ဥစ္စာကနံပါတ်1ကအဲ့ငယ်စဉ်ဘဝတွေကကျမတို့အားလုံးကိုဂျင်းထည့်ပြီးတော့မှတင်ပေးတဲ့အရာတွေကြောင့်ဖြစ်ရတာပါငငယ်တဲ့ကနေပြီးတော့မှအမိန့်ကလေးဆိုတပြက်စီးလဲတင်ပေးတယ်အဝိရှော်နီးတင်ပေးတယ်ထမင်းချက်နီးတင်ပေးတယ်ယောက်ျားလေးကြဘာလို့မတင်ပေးရလဲမိမောင်မေဘလောက်တော်နေပါစေထမင်းမချက်တတ်ဘူးအိမ်တန်ရှင်းမလုပ်တတ်ဘူးဆိုမင်းကအလကားမိန်းမပဲဩโอเคအဲ့လိုမျိုးဖြစ်တဲ့အထီးကိုပဝင်းချင်းက brain wash လုပ်ထားတာเนาะအဲ့လိုမျိုး brain wash လုပ်ထားတာဖြစ်တဲ့အတွက်ကျမတို့မျိုးသမီးတွေကလေတနေ့နဲ့တနေ့ကိုယ်ကျေးဇူးအတင်မခံရကိုယ်အုံနောက်လဲမချီထွားဘာမှမဟုတ်တဲ့အတိတ်တိတ်မွားအလုပ်တွေနဲ့တခြားစီမံထားတာမဟုတ်တာဖြစ်တဲ့အတွက်ပို့ပြီးအချိန်ကုန်နေရအများကြီးပဲအဲ့တော့မျိုးသမီးတွေတခြားကိုယ့်ရဲ့အချိန်ကိုတန်ဖိုးထားပါခဏရှင်းမှပြောခဲ့တဲ့မိန်းမတွေကဘာလို့ခေါင်းဆောင်နေရမှာမရောက်တာလဲဆိုတော့အမျိုးသမီးတွေကကောင်းဆောင်နေအောင်ရောက်ဖို့လိုအပ်တဲ့အချိန်သူတို့မှရှိမနေဘူးကောင်းဆောင်ဖြစ်တာတို့အောင်မြင်တာတို့လုပ်ငန်းခွင်ထဲမှာအမြဲတမ်းပဲလူတွေအတွက်ပေါ့နော်အချိုးပြူတဲ့အလုပ်တွေဆိုတာကအလကားနေနဲ့ရတာတော့မဟုတ်ဘူးအချိန်အများကြီးပေးရတယ်အဲ့ဒီတော်ယုံတန်ယုံလူတွေစူးစမ်းအားစိုက်ထုတ်တလောက်နဲ့အဲ့ဒီနေရာကိုရောက်မှာမဟုတ်ဘူးပြီးရင်ရောက်ပြီးရင်အဲ့ဒီနေရာမှာရက်နေဖို့ဆက်ပြီးတော့မှရှစ်ဆက်ဖို့ရှာအတွက်ကအရင်တုန်းကပေးခဲ့တဲ့အချိန်နဲ့ပို့ပြီးတော့ပေးရတယ်အဓိကပြောချင်တာကနော်အမျိုးသမီးတယောက်ဖြစ်တဲ့အတွက်တခြားအရင်မရဖက်မရရင်လည်းအဝတ်လျှော်ထမင်းချက်ပဲအချိန်ကုန်နေရဆိုရင်ကျွန်တော်တို့စိတ်ကူးထဲမှာရှိတဲ့ပတ်စံရှာနိုင်တဲ့မိန်းမထူးချွန်တဲ့ထက်မြက်တဲ့မိန်းမဖြစ်ဖို့ရှာကလုံးဝမိုးနဲ့မြေချနေမှာဖြိုးတာထမင်းချက်ရမယ်ဆိုရင်ဖြိုးက low speaker ကြီးဖွင့်ပြီးတော့မှဖြိုးလိုမျိုးဗီဒီယိုတွေဖွင့်ထားမှာထမင်းချက်လို့တနေ့ကိုနှစ်နာရီပြီးရဆိုရင်တိပညာဘူတုတာအုံနောက် site ကြီးစင်မဲ့အရာရဲ့နားထောင်တာလည်းနှစ်နာရီနားထောင်ပြီးသားဖြစ်ရမယ်မဟုတ်ဘူးဆိုရင်တနေ့နဲ့တနေ့အုံနောက် site မကြီးစေတဲ့အလုပ်တွေလုပ်ရတာကတနေ့3နာရီဆိုရင်အရန်နဲ့အချိန်နဲ့ကုန်တယ်နော်အဲ့လိုမျိုးကိုကလုပ်နေတဲ့အချိန်မှာတခြားယောက်ျားတစ်ယောက်က3နာရီလုပ်ဆရာမလို့တော့အလုပ်သွားလုပ်နေမယ်ဆိုရင်တဖြည်းဖြည်းနဲ့နှစ်တည်ကြာလာတဲ့အချိန်မှာသူနဲ့ကိုနဲ့အရန်ကွာသွားမယ်လေဒါအိမ်တော်ရှင်နေဆိုရင်အဲ့ပြဿနာကြီးဖြစ်တာယောက်ျားအရန်နဲ့တော်ပြီးတော့မှတင်မှာជីလေချောလေជីလေတော်လေအသက်တွေကွာသွားတဲ့အချိန်မှာကိုရေကနလဘိန်းတုံးနေဖြည့်ပြီးတော့မှဒီယောက်ျားကိုဟိုပတ်ဆက်လေးလက်ဖြတ်တောင်းပြီးတော့မှဒီယောက်ျားကိုမပြင်းသွားအောင်စိတ်မကုံအောင်လို့စူးစမ်းလိုက်ရတာအဓိကဖြုတ်ပြောချင်တာမလုပ်ရအောင်မဟုတ်ဒါကတော့ဘဝပဲတာဝန်နေလေမိမတွေမှထမင်းမချက်အကုန်လုံးထမင်းနေငတ်ကုန်မှာပေါ့ဟုတ်တယ်မလားပြန်စဉ်းစားကြည့်ရင်လည်းဒါမတရားဘူးနော်ကိုရေကိုဂျင်းထဲ့တာကဘာပေါ်မှာအတော်ဆုံးဟိုတယ် 5 star မှာအရန်နေကောင်းလာပါပြီဆိုတော့အစားတော့တဲ့ဘဲသူတွေကချက်နေရတယ်သူတို့ယောက်ျားတွေထမင်းမချက်တတ်ဘူးလို့ဘယ်သူကပြောလဲ chef ဆိုလို့ပြောလိုက်ပြီဆိုရင်ယောက်ျားတွေပဲရှိရမိမတောင်မရှိဘူးဘလို့ချန်ဆောင်နေရနော်အဲ့လိုမျိုးမလုတ်တက်ဘူးဆိုမွေးတယ်ဥဲတယ်မလုတ်တက်ဘူးလို့သူတို့တင်ပေးထားသူတို့တကယ်လည်းမလုတ်တက်တော့မိမတွေကလည်းမွေးတယ်မလုတ်တက်ပါဘူးဒါပေမဲ့ကိုရီကိုပြောထားရလေဒါတွေကကိုရီရဲ့တာဝန်နေလို့ပြောထားအဲ့ဒါအရှားမှာပိုပြီးပြဿနာများတယ်နိုင်ငံခြားမှာဆိုအဲ့လိုမျိုးမရှိဘူးဒါကမိမတွေတာဝန်ဆိုတာဟုတ်လားမဟုတ်လားဆိုတာကိုပြန်ပြီးတော့မှစဉ်းစားကြည့်ပါရှင့်အိမ်ကယောက်ျားတွေခိုင်းရင်ဒီလားအိမ်ကသားတွေကိုခိုင်းရင်အဓိကအမေတွေရဲ့ပြဿနာအဲ့သမီးတွေဆိုရင်မီးဘူးမတိုက်တတ်ဘူးသမီးမချက်တတ်ဘူးဆိုရင်ကဘာပြတ်တော့မဲ့အတိုင်းပဲသားယောက်ျားလေးဆိုမီးဘူးကြောင့်နဲ့ဝင်ခြောက်သွားမှကြောက်လို့ခုခေတ်ကသားယောက်ျားလေးမီးဘူးကြောင့်နဲ့ဝင်လဲခြောက်နေတဲ့သူတွေအများကြီးပါရှင့်ဟင်းချက်တာတို့ဘာလို့လုပ်တယ်ဆိုအာယောက်ျားလေးလုံးဝလုံးမဟုတ်ဘူးမီးဘူးတိုက်တယ်ဆိုယောက်ျားလေးလုံးဝမဲ့လုံးမဟုတ်ဘူးဆိုပြီးတော့မှအေရှန်မီးဘာတွေကဖြတ်စီးတော့ဒီယောက်ျားရဲ့အကုန်လုံးကမိမယူလဲသူကဘာမှမကူညီဘူးအဲ့တော့ပြန်သုံးသက်ကြည့်ပါလို့ဒီကနေပြောရင်းထဲမှာဖြိုးတွေဟိုအရန်တွေအားတွေပါကုန်ပြီနော်ပြောရဲဆိုတဲ့အရာတွေကကျွန်မယူတဲ့ယောက်ျားချမ်းလည်းဘာမှမလုပ်ဘဲနော်ဒုက္ခပဲအဲ့ကျင်ကြကိုလည်းမလုပ်ဘူးသူလည်းမလုပ်ဘူးရှင်းလုံးပါပဲကျွန်မလုံးပါဖြိုးကဒါပြောချင်တာအဖျိုးကကိုယ်ကလည်းကြာလုံးဝဖြစ်မခံဘူးလို့မပြောဘူးဖြစ်ရင်လည်းဖြစ်မှာပဲဒါပေမဲ့ဘာဖြစ်နေလဲဆိုတော့သိရမယ်ဖြိုးဆိုရှိရနော်ဖြိုးကကိုယ်မလုံးဆရာမလို့တဲ့တောင်းဝင်တွေကိုလုတ်ခဲ့တဲ့ခါအများကြီးရှိတယ်ဒါပေမဲ့တိတိလျက်နဲ့လုတ်တာဒါကငါလုံးဆရာမလို့ဘူး
งั้นเล่าไปเลยเพราะเลยชิลล์ทำอะไรถ้ากูมีตาสวยด้วยมั้งลูกกูยังเล่าตัวมาเลยด้วยนะกูติงเอจีด้วยกูติดยันเนี่ยเล่าไปเลยจ้าเด็กกันแต่ผมทำบุปีตัวเองเลยแต่นิดตังวินเลยนี่เล่าออกมาบอกลูกลาเล่าเองเนาะฉันเล่าไปเจอเล่าไปไหมทำไมไม่เตชะပြောတယ်ဒါငါတောင်းဝင်မဟုတ်ဘူးနေမလဲတောင်းဝင်ရှိတယ်ဒါပေမဲ့ငါလုတ်ပေးတာအဲ့ဒါကိုတော့နေအတိမပြောရမယ်နေအုံတော်ထဲမှာတိမပြောရမယ်နော်အားလုံးသိရမယ်အဲ့အဲ့လိုမျိုးကိုကဖြစ်စေချင်တာပါဖြုတ်ကလဲကြရင်လည်းဘာမှလုံးဝပေးဘူးယောက်ျားဟိုကုံပစ်ထားမယ်သူထမင်းချက်ကိုကတော့ထိုင်စားမယ်ဆိုတာမျိုးပြောတဲမှာပဲရှိတာပါလက်တွေ့ကြရင်ကိုကိုယ်တိုင်လည်းမိမဖြစ်တာဖြစ်တဲ့အတွက်အဲ့မိမတောင်းဝင်တွေကယူရင်ယူရမှာပဲဒါပေမဲ့ဒါငါချစ်လို့လုတ်ပေးချင်လို့လုတ်ပေးတာငါမိမဖြစ်လို့တောင်းဝင်ရှိတာမဟုတ်ဘူးဆိုတာကိုတော့အားလုံးသိအောင်လို့အမြဲပြောထားမယ်ပေါ့နော်โอเคနောက်ဆုံး၅ချက်မြောက်ကအမျိုးသမီးများစုဖြစ်တာဖိတ်ဆုံးကဖြိုးဖြိုးအောင်ပေါ့နော် career အလုံးနဲ့ family ပေါ့မိကိုပိုင်မိသားစုတိဆောက်ဖို့ရှာအတွက်တွေးဝေးစေတယ်ပေါ့နော်ပြီးနောက်တစ်ခုကအဲ့ဒီငွေချင်းနဲ့ပတ်သက်လာရင်ကိုယ်ငွေကိုရှာနိုင်တာနဲ့ကိုယ်ရည်စားကိုယ်ယောက်ျားကြရင်သူ့ကိုအားကိုရမှာလားအားမကိုရဘူးလားဆိုတဲ့ issue တွေစဉ်းစားရတဲ့အရာတွေကခုခေတ်အမျိုးသမီးတွေမှာဖြစ်တဲ့အရာတွေပါအရင်တော့ဖြိုးတို့အမေခေတ်မှာမဖြစ်ဘူးဒီကိစ္စတွေကဖြိုးတို့အမေခေတ်မှာသူတို့ကကြိုက်ကြိုက်ချင်းယူပလိုက်တယ်ပြီးတယောက်နဲ့တယောက်တစ္ဆာရှိကြတယ်ခုခေတ်က3 4 5နှစ်တွဲပြီးတော့မှလိလာတော့မှလူတွေကတယောက်နဲ့တယောက်နားမလည်နိုင်ကြဘူးလူတွေရှုပ်ရှက်တွေခက်လာအဖေနဲ့မေတော့ကဆိုရင်အဖေကမင်းကိုတွေးလိုက်တယ်ဟာကုန်းနောင်ကင်ပန်းနောင်ကင်ဟုတ်တယ်မလားအဲအဲ့ဒါသူ့ငါယူချင်တယ်ဆိုပြီးတော့မှသွားတောင်းလိုက်တယ်ရသွားရောပြီးတော့ကလေးလေးယောက်မွေးရယ်စီးပွားရေးလုပ်တယ်အပြီးအဲ့ကလေးလေးယောက်ကိုလည်းထူးချွန်အောင်လို့စ조사ပြီးတယောက်နဲ့တယောက်တစ္ဆာရှိစွာနဲ့ကလေးတွေကိုပြုစုပျိုးထောင်တယ်အပြစ်တနာမရှိဘူးလားဆိုတော့ရှိတာပေါ့လူတိုင်းမှာပြဿနာရှိတယ်ဒါပေမဲ့အပြစ်တနာတွေသူတို့စ조사ပြီးတော့ဖြေရှင်းခဲ့ကြတယ်ခုခေတ်ကကြခဏပြောသူမျိုးပဲမိန်းမတယောက်ကအလုံးမှလည်းအောင်မြင်ခြင်းနဲ့ဒါဖြိုးနားထောင်နေဆိုမှတော့အကုန်လုံးကအလုံးမှအောင်မြင်ခြင်းကြတယ်ဒါပေမဲ့ကိုကိုရိုင်းကလည်းမိသားစုတစ်ခုတိဆောက်ရအောင်ပဲအဲ့တော့ဘယ်ဟာဦးစားပေးရမလဲဝါဘာဖြစ်လို့အဲ့ဒါတွေကတွေးနေရလဲစဉ်းစားကြည့်ရနော်ဖြိုးဆိုလည်းအဲ့ဒါတွေအများကြီးတွေးရတယ်အထူးသဖြင့်ကိုကအခုသက်30ကျော်လာပြီဆိုရင်ကိုကအိမ်တော်မကြသေးတာပဲတအားနေနောက်ကွယ်မှာသူဘာတွေဖြစ်နေလဲပေါ့နော်လိုအပ်ချက်ရှိသလိုမျိုးတွေပတ်ဝန်းကျင်ကပြောချင်တာဒါတရားလည်းတိတ်တော့မကျင့်နဲ့ဘူးတိလားဘာလို့လဲဆိုဖြိုးနဲ့ရွယ်တူယောက်ျားတယောက်ကအခုလိုမျိုးတော်နေရထက်နေရအောင်မြင်နေရဆိုရင်သူ့ပြောမှာဟာငါညီတော်လိုက်တာယောက်မိန်းမမယူနဲ့အောင်တက်ချီးလေးလေးမင်းတန်ဖိုးရှိလေးလေးပဲကြိုက်တဲ့မိန်းမကိုခေါင်းခေါက်ယူလို့ရတယ်လို့သူတို့ပြောမှာဖြိုးဆိုရင်အသက်ကြီးမယ်နော်အသက်ကြီးမကောင်းဘူးအခုတည်းကမမြန်ယူတော့ဟမ်ဘာလဲဘာလဲဘာလို့တင်ရောက်ကကွာချနေရလဲဟုတ်တယ်ဘိုင်ယိုလော်ဂျီအရကျမကမြန်မြန်ယူရမယ်ဆိုတာသိတယ်ဆိုပေမဲ့အဲ့လောက်ကြည့်တိလဲဒုက္ခမပေးကြနဲ့လေဟုတ်တယ်မလားငယ်တော့ကတော့အောင်မြင်အောင်စ조사ခိုင်းပြီးတော့မှအောင်မြင်လာတော့ခါကြလဲလိုအပ်ချက်တွေရှိနေပြန်ရောအခုဖြိုးဆိုအမြဲတမ်းပဲဘယ်တော့အိမ်အောင်ပြုမှလဲပြိုကြီးဖြစ်တော့မှာပဲဆိုပြီးတော့မှ negative ပုံစံမျိုးနဲ့ပြောတာရှိတယ်တိလားဒါအခုကဲမျိုးသမီးတွေရဲ့စိတ်ရှုပ်စေတဲ့အကြောင်းအရာတွေကတခုနောက်တခုခဏပြောသူမျိုးပတ်စံနဲ့ပတ်သက်လာလဲကိုကရှာနိုင်တယ်ဆိုလဲမရှာနိုင်တဲ့ယောက်ျားတင်ငယ်တာတို့ပြီးရင်ကိုကရှာနိုင်တာကိုဟန်ဆောင်ပန်ဆောင်နဲ့သူ့ပေါ်မှာမိခိုးပေါ့နော်ယောက်ျားတွေကမိမကြိုက်တာတို့အဲ့လိုမျိုး issue တွေကအခုခေတ်မှာရမ်းများလာတမယိုးချပဝင်းကျင်ကမဟုတ်တော့ဘူးလေသိရမလားယောက်ျားတွေကလည်းအားကိုးလို့မရတော့သူတို့မျိုးမိန်းမတွေကလည်းအရင်အဲ့လိုမျိုးဒီယောက်ျားတယောက်ကိုပဲကြိတကဘာလုပ်ပြီးတော့မှမနေနိုင်ကြတော့တိတ်တော့မချင်နဲ့ဘူးသိလားဘာကိစ္စမဆိုရင်အဲ့မိန်းမတွေကပဲတောင်းဝင်ဝတ္တရားရဲ့များနေအခုသူတို့တွေဂျလုံးဂျလုံးဖြစ်နေတာသူတို့တော်အောင်လုပ်ကြလေဟုတ်လားယောက်ျားတွေကအရင်ခက်ကတည်းကမထူးချွန်လာဘူးပြဿနာကမိန်းမတွေကအရင်ခက်ကတည်းကထူးချွန်လာတယ်သူတို့တွေကတော့ကိုယ့်ဖေခက်ကလောက်တောင်တောင်းဝင်ယူမှုတောင်းဝင်ခံမှုမရှိဘူးပြီးတစ္ဆာလည်းမရှိဘူးညံနေလည်းမထူးချွန်လာဘူးရုပ်တည်းလည်းပုံချောလာပါဘူးတိရမိန်းမတွေကတော့ကိုယ့်မိခက်ကတည်းကညံနေရလည်းပွင့်နေလင်းနေစကားပြောတာတွေလည်းတအားတွေကိုပွင့်လင်းလာတယ်တိရပြောရဲဆိုရဲရုပ်တည်းကလည်းခဏသူတို့ပြောတဲ့ plastic surgery တွေကိုကြည့်ပြီးတော့မှကိုက plastic surgery လုပ်လို့ရရင်လည်းလုတ်ချလိုက်တော့ modern တွေရုပ်တရားမိမတွေကမလုံနိုင်ဘူးဆိုရင်လည်းဂျင်းသွားပြီးတော့မှမေတို့ခေတ်တော့ဂျင်းမရှိဘူးကိုမဂျင်းသွားပြီးတော့ weight တွေမရဟာလှောင်ပေါင်လို့အဝတ်စားတွေဆိုရင်လည်း fashion မဲတော့ရှုံးတယ်နေတဲ့ထိုင်တဲ့တာလေမိမတွေကမြင့်သွားပြီးယောက်ျားတွေလိုက်မမြင်ကြရဲ့ပြဿနာလို့ဖြိုးကတော့မြင်တယ်ယောက်ျားတွေသူတို့လည်းမိမတွေနဲ့တူတူလိုက်ပြီးတော့မြင်ရင်ဒီ issue ကမရှိတော့ဘူးနော်အဲ့လိုမဟုတ်ဘဲနဲ့အဲ့ဂျလုံးဂျလုံးယောက်ျားရဲ့ရမ်းများရတယ်တဲ့လားအထူးသဖြင့်မြမကြီးမပေါများသလားလို့
โอ้ใส่กันหรอวะโอ้မြမပြားမျိုးသားတွေဖြစ်စေခြင်းလို့ပြောတာပါသူတို့ကမိမကြီးထပ်ပိုတော်စေခြင်းနဲ့တကယ်တမ်းကျတော့အဲ့တော်ရင်လည်း society အတွက်လူမှုဖွဲ့စည်းအတွက်ယောက်ျားလေးပိုတော်တာပိုကောင်းနေခြင်းအမျိုးသမီးတွေကလည်းစူးစားတယ်သူတို့ကလည်းကိုယ့်တက်ပိုတော်တယ်ဆိုရင်ဘလောက်မင်္ဂလာရှိမလဲဖြိုးလို့လူမျိုးဆိုရင်လည်းတကယ်ယောက်ျားတွေကိုကိုယ့်တက်ပိုတော်စေခြင်းနဲ့အဲ့တော့ကိုကအာကိုတကြီးနဲ့အော်ငေးပြီးတော့မှရိုးလေးကလည်းတက်တက်ပြပြတော်လိုက်တာပြီးစကားလည်းပြောရရင်ချေ gentleman ဆိုโอ้ရှင်နေအသေးလေးကျွေးမွားပြီးတော့မှတခါတည်းဘဝကြီးကိုပိတ်ဆက်လိုက်ချင်တာဒါပေမဲ့အခုကမိန်းမတွေအကုန်လုံးကပိတ်ဆက်ရမယ့်သူကဘယ်မှလဲပိတ်ဆက်ရမယ့်သူမရှိဘူးဖြစ်နေနောက်တစ်ခုပြောအောင်မယ်သိလားအခုခင်မိန်းမတွေကလေတိုက်တူးတဲ့ယောက်ျားတွေကိုဘာဖြစ်လို့ကြိုက်တာလဲအဲနဲ့ဆိုတဲ့ဥစ္စာကြီးကိုလေဖြိုးရယ်လုံးဝခံစားလို့မရဘူးသိလားဖြိုးဆိုလဲတခါလေကြိုက်ဆန်းနောက်ပြီးတော့မှပြောပါတယ်တက်ချင်းပတ်ဆက်ရှာနိုင်ကိုငငယ်လေးတွေကိုအမ်းမယ်ပေါ့နော်ဒါဟာသားနေနေပဲပြောတာဘာဖြစ်လို့လဲဒါပေမဲ့အမ်းစရာမလိုဘူးနော်ကိုထက်ငယ်တဲ့သူနဲ့ကြိုက်သည့်တိုင်အောင်လို့သူကလေသူ့ရဲ့ချင်းနဲ့သူ့ဘာသူသူစူးစမ်းရမှာမိမနာခိုးစားနေလို့မရဘူးအဲ့လိုမျိုးတိုက်တူးတဲ့ယောက်ျားရင်းနဲ့ယူတယ်ဆိုရင်လေအရင်နေ့စူးစမ်းခဲ့ရတဲ့အဟာအလကားပဲလေသူလည်းတန်ဖို့မရှိဘူးကိုလည်းတန်ဖို့မရှိဘူးဒါကြောင့်မလို့အမ်းနဲ့ခစ်ကြီးကိုဖြိုးရတော့အမျိုးသမီးတွေကိုပေါ့နော်သတိထားပါကိုမြင်နေရတဲ့ဗီဒီယိုထဲမှာအမ်းနဲ့ဟာတွေဟာသားတွေအနေနဲ့အရန်ပေါက်တယ်ဒါပေမဲ့မိမလောက်ကအမ်းရမယ်လို့မဟုတ်ဖြစ်နိုင်ရင်မိမအလွတ်လွတ်ရမယ်ထဲမှာတောင်မှမပါတင်ဘူးခစ်စနစ်အရာယောက်ျားတစ်ယောက်ရှာတာမလုံလောက်လို့မိမတွေကထပြီးတော့အလွတ်လွတ်ရတယ်အဲ့တော့မှမိမတွေအလုံးလုံးတဲ့ပြင်တန်ရှင်းလဲလောရသေးရဲ့ကလေးလဲမွေးရသေးရဲ့ပြီးရင်အန်လဲအန်ရအောင်မယ်ဆိုတော့ပြန်တွေးကြည့်ကြပါလို့ပြောချင်ပါတယ်โอเคအဲ့တော့အမ်မနေနဲ့သူများကိုအမ်မနေနဲ့ကိုကူကူပဲအမ်ပလိုက်ကိုကူကူပဲဒီတက်ပို့ပြီးတော့မှအုံနောက်ဆိုင်ကြီးအောင်လို့တင်တန်းနေမှာအကောင်ဆုံးတင်တန်းနေတက်ပြီးတော့မှလှုပ်ပလိုက်တိလာအဲဒီယောက်ျားတယောက်ကိုအန်ရတဲ့ခစ်ထီတော့ရောက်မသွားစေနဲ့ပေါ့နော်ဖြိုးနဲ့တူတူဖြိုးတော့အားလုံးပဲနောက်တဲ့ခစ်သစ် issue အနေနဲ့ယောက်ျားတွေကအမ်မကိုကိုပြန်ကြိုက်တယ်ဆိုရင်တော့မလဲဟဲသွားကြပါတော့သွားကြပါပြီသွားကြပါပြီရှင်โอเคအဲ့တော့ဆက်ပြီးတော့မှဖြိုးတွေဆွေးနွေးရမယ်ဆိုရင်ဖြိုးပြောလိုက်တဲ့ issue တွေကပထမဆုံး issue ဖြစ်တဲ့ပေါ့နော် self doubt ကိုကုကိုတန်တရာဖြစ်တဲ့အဟာနဲ့ပတ်သက်ပြီးတော့မှဖြိုးကဘာကိုအဖြေအနေနဲ့သွားကျင်လဲဆိုတော့နံပါတ်1ကကိုတခုခုအလုံးလုံးတော့မယ်ဆိုရင်60 40 theory ကိုသုံးမှာပေါ့နော်60 40 theory ဆိုတာကကိုကုကိုမယုံကြည်ဘူးဖြစ်နေတယ်ဒါပေမဲ့ဒီအလုပ်ကိုလုပ်ဖို့ရှာတဲ့60ရာခိုင်နှုန်းတေးချပြီဆိုရင်လုတ်ချလိုက်တော့40ရာခိုင်နှုန်းမတေးချလဲလုတ်တာလုတ်ပေါ့နော်ဒါဖြိုးဖေးကိုယ်တိုင်ဖြိုးအမြဲတမ်းသင်ပေးတယ်ငါသမီးရေစီးပွားရေးတခုကကိုတေချာပေါ့လုတ်ဖို့ရှာအတွဲ 100% ready ဖြစ်ပြီဆိုရင်ရန်နောက်ကျနေပြီဒါကြောင့်မလို့သမီးက60ရာခိုင်နှုန်းတေးချရတဲ့လုတ်ချလိုက်တော့ဒါမှသာလျှင်ရှေ့ရောက်မယ်အဲ့တော့အမျိုးသမီးလည်းတူတူပဲကိုကိုတန်တရာစိတ်တွေများနေပြီဆိုရင်60ရာခိုင်နှုန်းတေးချရတဲ့အလုံးနဲ့ပတ်သက်လာရင်လည်းလုတ်ချလိုက်တော့ဆုံးဖြတ်ချက်မှန်သမျှကို60ရာခိုင်နှုန်းတေးချရင်လုတ်ချလိုက်တော့ဆိုပြီးတော့မှဖြိုးအတွက်အဲ့ဒီနီးစနစ်နဲ့ရှေ့ဆက်တယ်ပြီးရင်နောက်တစ်ခုကလက္ခဏာတွေကိုဖြည့်ရှင်းနိုင်စွာပိုအားကောင်းအောင်လို့နေ့စဉ်ဆုံးဖြတ်ချက်တွေအများကြီးချတယ်ဆုံးဖြတ်ချက်တွေကစလေလေပိုပြီးချရဲလေလေဖြစ်တယ်မာဆယ်လိုမျိုးပဲပေါ့နော်ဖြိုးဆိုရင်ကုတလော့အသက်ကုန်နေဝိတ်တွေမားရနော်အလေးချင်းကလေပစမောဆိုမကစားဆိုရင် 20kg နိုင်တယ်တမင်မားလေလေမားလေလေပို့ပြီးတော့မှမားနိုင်လေလေဖြစ်တာပါဒါကြောင့်မလို့ set down နဲ့ပတ်သက်လာရင်ကိုကအမြဲတမ်း60 40 theory ကိုသုံးပါပြီးနောက်တစ်ခုကခြေရင်းနဲ့ပတ်သက်လာရင်ကိုကိုတန်တရာများတာကိုမားသွားပြီလားဆိုတဲ့ဟာမျိုးဖြစ်ပြီဆိုရင်လည်းပြောချလိုက်အေးယောက်ျားကိုခေါ်လိုက်ရီးစားကိုခေါ်လိုက်ငါတော့ဒီငါ့ကိုအခုလိုမျိုးပေါ့နော်ခက်ပါပါဖြစ်နေရဲ့အရင်တော့ချစ်တယ်လို့ခုကြတော့ငါ့ကိုချိန်မပေးဘူးဆိုရင်ဒီမှာဖြစ်နေရလဲပြောသားငါ့ကိုဘာရင်မချိန်မနဲ့ဖြစ်နေလဲပြောငါဘာရင်မလုပ်မိလဲပြောငါအမြဲတမ်း feedback is a gift လို့တတ်မှတ်ထားရင်ငါ့ကို feedback ပေးစလာပါအဲ့လိုမျိုးတော့ပြောနေပေါ့နော်အဲမောင်ရေကိုကိုရေတဲကဘာမသွားလို့လဲတဲကိုဘာစိတ်ဆိုးသွားလဲအဲ့လိုမျိုးချွန်းနေပြီးတော့ခေါ်ပြီးတော့မှသူ့ပွင့်လင်းတာမေးချလိုက်တဲ့လားကိုကိုကိုအရန်နေ set out တယ်မများနဲ့ခေါ်ပြီးတော့မှပွင့်လင်းလင်းတာပြောချလိုက်ပါလို့ပြောချင်ပါတယ်ရှင်ဒုတိယတစ်ခုကဘာလဲဆို we invest too much အရန်နေ invest လုပ်တာနဲ့ပတ်သက်ပြီးတော့ဖြိုးကဘယ်လိုမျိုးဖြည့်ရှင်းလဲဆိုတာကိုဖြိုးကမျှဝေခြင်းနဲ့ I don't want to be people pleaser သိရမလားလူတွေကိုတအားတွေ please လုပ်တဲ့မိန်းမကြီးမဖြစ်ချင်တော့အရင်တော့ဖြစ်ခဲ့ဘူးပါတယ်လူတိုင်းနဲ့အဆင်ပြေအောင်လုပ်ပေးတယ်ဒါပေမဲ့အခုကလူတိုင်းနဲ့အဆင်ပြေစရာမလိုအရင်ဆုံးကိုယ်အဆင်ပြေဖို့အရေးကြီးတယ်အဓိကကတော့သူများတို့အဆင်တော့ပြေစေမယ်ဒါပေမဲ့ကိုအရင်ဆုံးအဆင်ပြေလားဆိုတာကိုအမြဲတမ်းပဲတွေးတယ်ပေါ့နော်အဲ့ဒီအတွေးတစ်ခုနဲ့ relationship ကို invest လုပ်လုံအားကြီးတာကိုဖြိုးကတော့ဖြောက်လိုက်တယ်အဲ့လိုမျိုးဖြောက်လိုက်တော့ခါကျတော့ချိန်များစုမှာကို့အတွက်စိတ်ချမ်းသာတယ်အရန်နေစူးစမ်းပြီးတော့ struggling လုပ်ရတဲ့အချစ်ကို
မကြိုက်တော့အသက်ကြီးလာတဲ့အချိန်မှာအငယ်တုန်းကအဲ့လိုမျိုး struggle လုပ်ရတာကတန်မိုးရှည်လို့ထင်တာတကယ်ကိုယ့်အတွက်ကောင်းတဲ့သူကသူနဲ့ကိုယ်နဲ့တကယ်ကြီးမားတဲ့ပြဿနာမရှိသင့်ဘူးအသက်ကောင်းနေစူးစမ်းပြီးတော့မှပင်မရုံးကန်ရတဲ့အချစ်ကိုမလိုချင်တော့ဘူးအချစ်ပေါ်မှာ invest လုပ်လုံးဝကြီးရဲ့ကိုယ့်ရဲ့အချစ်ကိုအဲ့လိုမျိုးအတွေးနဲ့ဖျောက်လိုက်တဲ့ကိုစူးတော့စူးစမ်းမယ်ဒါပေမဲ့ struggle မဖြစ်ချင်ဘူးချစ်သူမှမဟုတ်ပါဘူးတငယ်ချင်းနဲ့အတူတူပဲအသားတွေအားစိုက်ထုတ်နေရမယ်ဆိုရင်အဲ့ဒါမဟုတ်တော့ဘူးမိသားစုနဲ့လည်းတူတူပဲအဲကိုကကောင်းကောင်းမွန်မွန်နေတယ်သူတို့အချိန်ပေးတယ်ငွေလုံးရင်လည်းငွေအချိန်ဆိုလည်းအချိန်ပေါ့နော်ဒါပေမဲ့တအားနေအဆင်ပြေအောင်လို့ကိုပုံစံကြီးတောင်ပြောင်းပြီးတော့မှနေရမယ်သူဆိုရင်မိသားစုလည်းမဟုတ်တော့ဘူးချစ်သူလည်းလက်မခံဘူးတငယ်ချင်းဆိုရင်ဝေးလာဝေးပဲအဲ့ဒီတစ်ခုနဲ့တင်ဖြိုးတွက်တအားနေအလုပ်ဖြစ်တယ်တိလား struggle relationship ကိုဘယ်တော့မှမရွေးဘူးဘယ်အရာမဆိုရင်ရင်ဘတ်ကြီးထဲမှာထည့်ထားတဲ့အချိန်နဲ့တအားပေးတဲ့အချင်းကိုဒီ strategy တစ်ခုနဲ့ဖြည့်ရှင်းလိုက်တယ်okay တုံးမှုမြောက်ကဘာလဲဆို beauty အလှပနဲ့ပတ်သက်လာရင်ဖြိုးကဘလို့ဖြည့်ရှင်းလဲဆိုနံပါတ်1ကပဝင်းကျင်ကပေါ့နော် standardize လုပ်ထားတဲ့အလှပရဲ့ထဲမှာလုံးဝမနေဘူးအသားဖြူမှလှမယ်ဆိုလက်မခံဘူးဇမင်းတွေတက်တက်ရဲလှလှပပအမြဲဖြစ်နေရမယ်လက်မခံဘူးမိမဆိုတာကဖင်ကြီးရင်ကြီးခါသေးဖြစ်ရမယ်လက်မခံဘူးပြီး V shape ပေါ့ V shape အိုးနာ V shapeလက်မခံဘူးနောက်ထပ်ပေါ်လာပါလိမ့်မယ်ကိုရီးယားအလှပအနေနဲ့ခုလက်ရှိပေါ်နေတာတွေရောနောက်ထပ်ပေါ်လာမှာတွေရောဘာတစ်ခုမှလက်မခံဘူးဘာကိုယ့်ရဲ့စိတ်ထဲမှာကကိုကိုကိုကျင့်တဲ့အားရမှုရှိတဲ့ကိုကိုယုံကြည်မှုရှိတဲ့အလှတစ်ခုနဲ့ပဲနေမယ်ဆိုပြီးတော့မှအမြဲတမ်းပဲအဲ့ဒါဆုံးဖြတ်ချက်ချထားအဝိစာ trend ဖြစ်တဲ့ဥစ္စာဒါလေးကရမ်းနေလှတဲ့အဝိစာတော့မဖြိုးဝစ်ကြည့်လုံးလက်မခံဘူးကိုဝစ်ချင်တာကိုဝစ်မှာပဲအခုကိုက T-shirt နဲ့ဘောင်းမီနဲ့ကိုကိုယုံကြည်မှုရှိတယ်သွားလိုက်တာပဲမင်္ဂလာဆောင်ကအခုဒါရန်ခစ်စားနေဂျိတ်လေးဘာလဲညာလေးလာမပြောနဲ့လက်မခံဘူးကိုကြိုက်မှပဲကိုဝစ်တယ်အဲ့လိုစိတ်ထားထားဖြစ်တဲ့အတွက်ပတ်စံကုန်တက်တာတယ်ပြီးရင်တအားတွေလှကျင်တဲ့ဒုက္ခမရှိတော့အဲ့လိုမျိုးနေမထိုင်မှသာလေရင်တအားလာကျင်တဲ့ဒုက္ခကိုကြော်လွားနိုင်မှာပါ okay နောက်တစ်ခုက beauty industry ကပေးတဲ့စိတ်မလုံခြုံခြင်းကိုဘယ်တော့မှမရှိဘူးဘလို့မျိုးမရှိဘူးလဲဆိုတော့ကိုကိုကိုအမြဲတမ်းအုံနောက်စိုက်ကြည့်အောင်လို့စာဖတ်တယ်ကိုအုံနောက်လှအောင်ပဲကိုကထားတယ်ကိုအုံနောက်ကိုလှအောင်ထားတာဖြစ်တဲ့အတွဲအတွေးတွေကအရင်နေ့ကြန့်ခိုင်ပြီးတော့မှ confidence ရှိတယ်အပြင်ကနေဖြိုးလာပြောပြီးအပြင်မှာ cosmetic စိုင်းဒီဇိုင်းတောလိုက်ဆိုမဖြိုးမဖြိုးကအသားလေးနည်းနည်းညိုတယ်နော်သိရမလားဟို scrub လေးသုံးဒီ scrub လေးသုံးဆိုပြီးတော့သူတွေကကိုစိတ်แท้ကိုစိတ်မလုံခြုံမှုတွေထဲ့တဲ့အချိန်မှာကိုရဲ့အုံနောက်ကဒုံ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 လက်မခံလက်မခံဘူးအဲ့လိုမျိုးကိုရဲ့အုံနောက်ကိုပိုလှအောင်စိုက်ပိုကြည့်အောင်လှုပ်ထားတဲ့ဆိုရင်ဘယ်သူကကိုလာပေးတဲ့စိတ်မလုံခြုံမှုတွေနော်တိမ်ငယ်မှုတွေဘယ်တော့မှအုံနောက်ထဲမဝင်တော့ဘူးနှလုံးသားထဲကိုမဝင်တော့ဘူးအဲ့လိုမျိုးနဲ့ကိုကိုကိုကာကွယ်တယ်အဲ့ဒါရန်နေရတာတက်တာတယ်တိလားမိမတွေအကုန်လုံးအလှပနဲ့ပတ်သက်ပြီးတိမ်ငယ်တဲ့စိတ်ကိုလေဖြိုးကတရားမှမရှိစေချင်ဘူးဘာဖြစ်လဲဆိုတော့ဖြိုးပြောမယ်နော်တေချာနာထောင်မှာ you are beautiful မိမတိုင်းလှတယ်အခုဖြိုးကိုချိနေတဲ့တရားမချင်အမတွေအတော်တွေညီမလေးတွေအားလုံးပဲကိုကုတ်ကိုမှတ်ထားပါအရင်လှတယ်တိလားไอ้โกดิอกงลงอ่ะตะหยอกมะเจ่หล่าพี่ตาโกยอะต้ายีโซราก็แลบายอกามาไม่ใช่เบ้เนี่ยทําไมกาวยังยะพี่ผู่เสียแล้วไม่รู้เบ้เสียแล้วไม่รู้วินเสียแล้วไม่รู้จม้าบัวอะด้วยยินสายผีชิมโมชาอะด้วยหลูไดมาโลแอดแท้ญานปัญญาเนี่ยต้วยข่นไนซวนนี่ลုံลုံลောက်ลောက်ရှိพี่ตาตะวินจิงอ่ะเป้เด้ใส่ไม่ลုံจုံมูดิลงว่าอยู่เสียไม่รู้กูกูดีแท้ปูพี่ยงฉีมูอะเป้เนี่ยชิเสร็จป่ะအရှင်ရလှတယ်နော်တိလားပြီးရှင်လဲတော်လဲတော်တယ်ဖြိုးကိုချိနေလို့ဖြိုးတယောက်တည်းတော်တာမဟုတ်ဘူးရှင်တို့အားလုံးတော်တယ်ပဝင်းချင်းကရှင်တို့ဂျင်းထည့်ပြီးတော့မှမလုံလောက်ဘူးနင်တို့မတော်ဘူးနင်တို့မတက်ဘူးနင်တို့မသိဘူးနင်တို့မလှဘူးလို့ပြောနေတာလက်မခံပါနဲ့ဟုတ်ပြီလားโอเคတအားတွေလှခြင်းတဲ့ဒုက္ခကိုကိုကိုအမှန်နဲ့ကြည့်ပြီးတော့ပြောကိုကိုယုံကြည်မှုအပြည့်နဲ့နေတခြားသူနဲ့မနှိုင်းရှင်ပါနဲ့โอเคအဲ့ဒါလေးကိုဖြိုးဖြိုးရင်းနဲ့မှနောက်တစ်ခုကိုသွားမယ်နောက်တစ်ခုကဘာလဲဆိုတော့အရေးမရဖက်မရအလုပ်တွေနဲ့ unproductive ဖြစ်တဲ့အလုပ်တွေနဲ့အချိန်ဖြုန်းတဲ့ပြဿနာကိုဖြိုးရတော့ဘလို့ဖြေရှင်းလဲဆိုတော့တစ်ချိန်လုံးပဲကိုရဲ့ education စာအုပ်စာပေဉာဏ်ပညာနဲ့ပတ်သက်လာရင်တအားငက်တယ်တရောင်းစားလို့ကိုကိုသတ်မှတ်ထားတယ်အဲ့လိုမျိုး common နဲ့စိတ်ကိုကိုကိုမွေးထားတော့အရေးမရဖက်မရအလုပ်တွေက automatic မလုပ်ချင်တော့အဝိရှော်ရပြီဆိုရင်လည်းမချင်တတ်ဘူးငယ်လေးတဲ့အဲ့ဒါမွေးတယ်ရတယ်လားမလုတ်တတ်မဟုတ်ဘူးเนาะကျွန်မတန်ရှင်းလဲရမ်းကြိုက်တယ်အိမ်လာကြည့်လဲတန့်ပြန့်နေအောင်နေတယ်အစားတောက်ဆိုလဲကျွန်မိုင်နေညညအောင်စားတယ်ဒါပေမဲ့ပညာကိုကိုကတရောင်းစားလို့မျိုးတအားတွေကိုလိုချင်တတ်မှတ်တာဒီနေ့တောင်းမှာပဲဒီနေ့စားရမယ်ပုံစံမျိုးကိုတွေးရသိလားရေမရှိတလို့မျိုးပဲအဲ့ဒီရေတစ်ခွက်ကိုမှမတောက်လိုက်ရရင်ဒီနေ့ကကိုအသက်မရှင်တော့မဲ့အတိုင်းပဲဉာဏ်ပညာနဲ့ပတ်သက်လာရင်အတွေးခေါ်တွေစာဖတ်တာတွေဘူးတုတ္တနဲ့ပတ်သက်လာရင်
တအားတွေကိုငတ်တာအားလုံးလည်းရှင်းဖြိုးနေတူတူဉာဏ်ပညာကိုခုံမင်မှုရှာအတွက်ဖြိုးကဖိတ်ခေါ်ခြင်းနဲ့ Chance မြန်မာမှာကိုယ့်ရဲ့အုံနောက် site ပြောင်းမှုရှာအတွက်ဖြိုးရဲ့တင်တန်းတစ်ခုရှိတဲ့အမျိုးသမီးအတွက်တင်တန်းပေါ့နော် Better Life Project နဲ့ Smart Lady တင်တန်းဆိုတာရှိပါတယ်အဲ့တင်တန်းတစ်ခုကိုပေါင်းတက်မဲ့ဆိုရင်ပုံမှန်တင်တန်းချေရ 34,900 ဆိုရင်အခု 31,000 နဲ့ဒီလမှာတင်တန်းတစ်ခုလုံးကိုတက်လို့ရမှာဖြစ်ပါတယ်ဒီကနေပြီးတော့မှဖြိုးနဲ့တူတူအုံနောက် site ကြည့်နေတဲ့သူတွေအတွက်တင်ကောင်ပြောပြချင်ပါတယ်အဲ့လိုမျိုးခုံမင်လိုက်ပြီဆိုရင်တခြားပြဿနာတွေရှင်းပြီးသားဖြစ်သွားတယ်ဘာလို့လဲဆိုတော့စိတ်ထဲမှာရှိတဲ့ education ကတည်းကတခြားသူတွေယူသွားလို့မရအောင်ပြီးရင်ကိုယ်မှာရှိတဲ့ကျွမ်းကျင်မှုကဘယ်သူမှလာယူသွားလို့မရအောင်မြမပြီမှာနေလဲအဲ့ကျွမ်းကျင်မှုကနေပြီးတော့မှကိုဘဝကိုကိုရှစ်ဆက်နိုင်တယ်လို့မျိုးနိုင်ငံခြားသွားလဲရှစ်ဆက်လို့ရတယ်ချိန်တဲ့နေရကိုကောက်ချလိုက်အဲ့ဒီဉာဏ်ပညာနဲ့ကိုကဆက်ပြီးတော့မှအကောင်ဆုံးပဲရှင်သန်လို့ရတယ်ဒါကြောင့်မလို့အရင်မြဖက်မြအလုပ်တွေလုပ်တာလျှော့ပြီးတော့မှကိုအုံနောက်စိုက်ကြီးအောင်အမြဲတမ်းပဲအချိန်ပေးပါအသိပညာဘူးတုတာကိုခုံမင်းမှာ make up တွေအဝတ်စားတွေ 4-5,000 ဝယ်မဲ့စအဲ့တင်တန်းနေမှာကိုကိုရင်းနှီးမြုံနေမှာဗာတင်တန်းတစ်ခုကနေရတဲ့အတွေးတစ်ခုကိုနော်ကို့ဘဝအတွက်အသုံးချမယ်ဆိုရင်အဲ့ဒါ100ရာခိုင်နှုန်း 1,000 ရာခိုင်နှုန်းအများဆိုအများကြီးဇာတို့ပြန်ပြီးတော့ရတယ်ပညာရေးဆိုတာအတိုက်မဲ့ကိုထဲတာထဲအမြဲတမ်းဇာတို့ပြန်ရတယ်ဖြိုးအတွက်ဆိုအဲ့လို education ကိုရင်းနှီးမြုံနေလို့ကိုကအမြဲတမ်းပဲလူတိုင်းလူတိုင်းထက်ပို့ပြီးတော့စိတ်ချမ်းသာရတယ်စိတ်ထားတတ်တယ်ပြီးစိတ်မလုံးချုံမှုတွေနည်းတယ်တငယ်မှုတွေမရှိဘူးပြီးရင်နောက်ဆုံးကတော့အဲ့ဒီ career issue family issue financial independent issue အဲ့ဒါတွေအကုန်လုံးဖြိုးကနေပြောချင်တာကတော့နံပါတ်1မိမတွေအားလုံးပြောချင်တာကိုယ်ဝင်ငွေရစေမဲ့အလုပ်ကိုယ့်ရဲ့ creativity ကိုယ့်ရဲ့ဖန်တီးမှုကိုဖြစ်စေမဲ့အလုပ်ကိုယောက်ျားရလို့မကလို့ဘာပဲဖြစ်ဖြစ်လွယ်လွယ်ကူကူလုံးဝမရက်ပါနဲ့ကိုရက်လိုက်တယ်ဆိုရင်လည်းမြန်မြန်ပြန်စပါအရင်ရေးကြည့်ပါတယ်မျိုးသမီးတယောက်ကလုံနိုင်ရဲ့တန်းနဲ့မလုံနိုင်ဘူးဆိုရင်တပြိပြိနဲ့ကိုကိုစိတ်တက်ကြလာနံပါတ်1ကငွေကြေးနဲ့ပတ်သက်လာရင်ဘယ်တော့မှယောက်ျားတယောက်ပေါ်မှာမိခိုရတဲ့ဘဝမျိုးရအောင်မသွားပါနဲ့ကိုရှာတဲ့ပတ်စံရှိပါစေအဲ့ဒါဘာလို့လဲဆိုရေရှည်မှာအများကြီးကိုတို့အလုပ်ဖြစ်လိမ့်မယ်နော်အခုချစ်ခါစားစိုက်ခါစားယူခါစားတော့ဘာမှမဖြစ်ဘူးကြာလာလေးလေးကိုတို့နော်လုံးဝဒုက္ခတွေပေါ်လာလေးလေးဖြစ်ပါလိမ့်မယ်နောက်တစ်ခုကဖြိုးအဖေနဲ့အမေရပါတော့ဖြိုးအတင်ပေးတာတခုရှိတယ်အဲ့ဒါဘာလဲဆိုတော့မိန်းမတယောက်ကကိုပိုင် asset ဆိုတဲ့ပိုင်ဆိုင်မှုတွေရှိရမယ်ပြီးရင်ကိုပိုင်ငွေအများကြီးရှိရမယ်ယောက်ျားယူပြီးတော့မှဒီယောက်ျားကကိုလှုပ်ကြွေးသည့်တိုင်အောင်လို့ asset ဆိုတဲ့ပိုင်ဆိုင်မှုတွေကကိုနာမည်နဲ့ရှိရမယ်ကိုပိုင်နာမည်နဲ့ asset ဆိုတာကကားလားအိမ်လားလုပ်ငန်းလားကိုရဲ့နာမည်ပေါက်တွေရှိရမယ်ငွေကြေးဆိုရင်လည်းကိုရဲ့တော့ကိုပိုင်ကိုလှုပ်ချင်တာလှုပ်လို့ရတယ်ကိုလက်ထဲမှာအဲ့လိုမျိုးကိုမှရှိရမယ်အဲ့လိုရှိမှသာလေအမျိုးသမီးတယောက်ကလေအဲကိုပဝင်းချင်းမှာမဟုတ်တာလှုပ်နေရသူဆိုလည်းထားခဲ့ရဲမယ်သူများမဟုတ်တာလှုပ်နေရဆိုရင်လည်းကိုဘာသာကိုဘွားအတွက်ရှေ့ဆက်ဖို့ရှာအတွက်ခွန်အားရှိမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုပိုင်ဆိုင်မှုဘာမှမရှိဘူးဆိုရင်တတလုံးငွေကြေးကြောင့်မလို့ကို့အတွက်မကောင်းတဲ့ယောက်ျားမကောင်းတဲ့ပဝင်းချင်းမှာဆက်ပြီးတော့ရှင်သန်နေရတဲ့လူတယောက်ဖြစ်ပါလိမ့်မယ်အဲ့လိုမျိုး finance နဲ့ပတ်သက်တဲ့ issue ပြီးရင် career ကိုဦးစားပေးရမှလားမိသားစုကိုတိဆောက်ရမှလားဆိုတဲ့ issue တွေကိုဒီလိုမျိုးအတွေးခေါ်နေနဲ့ဖြေရှင်းဖို့ရှာကို့ကိုယ်ကိုအမြဲတမ်းပဲစုံမာတယ်အားလုံးပဲအချုပ်မှာဖြစ်ပြောချင်တာကဖြိုးတို့အမျိုးသမီးတွေမိန်းမဖြစ်ရတာကိုဂိုယူပါကို့ကိုယ်ကိုအမြဲတမ်းပဲဒီထက်မကပဝင်းချင်းကိုဥဆောင်နိုင်တဲ့လေးစားရတဲ့တန်ဖိုးရှိတဲ့အမျိုးသမီးတယောက်ဖြစ်အောင်လို့နေပါအဲ့လိုမျိုးနေဖို့ဆိုရင်အခုပြောလိုက်တဲ့ issue တွေကိုကိုကသေချာနားလည်ပြီးတော့မှဖြေရှင်းမှအားလုံးကိုဒီကနေပြီးနောက်ဆုံးပြောချင်တာက you are very beautiful เนาะရှင်တို့တွေအရန်နေလှပြီးသားပါပြီးရင်ရှင်တို့တွေကအကုန်လုံးလုံရဲတယ်၊ကန်ရဲတယ်ပြီးရင်လှုပ်ချင်တဲ့အရာတွေကိုလည်းလုံနိုင်တဲ့အစွမ်းစားတွေရှိတယ်ဆိုတာကိုဘယ်တော့မှမမေ့ပါနဲ့လို့ပြောနေမှာဒီနေ့ဗီဒီယိုပေါ့နော်ဒီမှာပဲဆုံးသက်ချင်ပါတယ်အားလုံးပဲ I love you everyone ဖြိုးကအမျိုးသမီးတွေကိုအရန်ချစ်ပါတယ်ယောက်ျားတွေမမုန်းဘူးဒါပေမဲ့ဖြိုးရဲ့ရင်ပတ်ထဲကတော့အမျိုးသမီးတွေအကုန်လုံးကကိုယ့်ရဲ့ဆွေမျိုးလိုမျိုးပဲမျိုးသမီးတယောက်ကိုတွေ့ပြီးဆိုရင်ကို့ထက်ငယ်ရင်လည်းကို့ညီမလိုမျိုးပဲရင်းနှီးမှခံစားရတယ်ကို့နဲ့ရွယ်သူဆိုရင်လည်းကို့ရဲ့အမွာဘူးညီမလိုမျိုးခံစားရတယ်ကို့ထက်ချင်းလည်းကို့အမကို့အမေရွယ်ဆိုလည်းတကယ်ကိုအမေလိုမျိုးခံစားရတယ်အတော်တွေဆိုလည်းအတော်အသက်တွေကြီးအဖွားတွေဆိုပို့ချစ်ပြောတာအဖွားချစ်တဲ့သူကြီးဆိုတော့ကို့ဖွားလိုမျိုးပဲပေါ့နော်အရန်နေချစ်တယ်
အမျိုးသမီးတိုင်းကိုတိတက်ပို့ပြီးကိုကိုကိုယုံကြည်မှုရှိစေခြင်းနဲ့ဘဝကိုအကောင်းဆုံးပျော့ပျော့ရွှင်ရွှင်ဖြတ်သန်းစေခြင်းနဲ့ဒါကြောင့်မလို့ဖြိုးရဲ့ရင်ပတ်ထဲကစေတနာတွေယူပြီးတော့မှအခွန်အားမွေးပါအားလုံးယုံကြည်တယ်ဖြိုးတို့မြန်မာအမျိုးသမီးတွေတိတက်ပို့ပြီးစ조사မယ်ဆိုရင်ဖြိုးတို့မြန်မာ society လူမှုအဖွဲ့အစည်းကပိုကောင်းလာမယ်ဆိုတာကိုဖြိုးကယုံကြည်ပါတယ်အရင်ချရတဲ့ဖြိုးရဲ့ smart lady အားလုံးပဲပေါ့နော်အငဲရမဲအကောင်းဆုံးလန်လန်ဆန်ဆန်ဂန်ကိုပန်ဘဝကိုပိုင်ဆိုင်နေပါစေဖြိုးရဲ့ချစ်တဲ့စေတနာတွေကိုအတန်နေမျက်နာတွေအမူအရာတွေစကလုံးတွေကနေခံစားရမယ်လို့ယုံကြည်ပါတယ်အဲ့တော့ဖြိုးကိုလည်းပြန်ချစ်တယ်ဆိုရင်ဆက်ပြီးတော့စူးစမ်းကြမယ်လို့ပြောချင်ပါတယ် I love you all bye bye ပါရှင်